ပရိသတ်ကြီးအားလုံးပဲမင်္ဂလာပါရှင်ဘက်စီ TV ကနေကြိုဆိုပါရစေဒီတစ်ခေါက်ဘက်စီပရိသတ်ကြီးကိုပြောပြချင်တာကတော့စကားလုံးနဲ့အများကြီးပြောစရာမလိုပဲနဲ့အချက်ဆိုတာကိုခန်းစားသိရှိစေနိုင်မယ့်အချက်တွေဖြစ်ပါတယ်ပထမဆုံးချက်ကတော့တယောက်ရဲ့အားနည်းချက်ကိုတယောက်ကြည့်ပေးတယ်။ပြည်စုံတဲ့လူရဲ့လို့လောကကြီးမှာမရှိပါဘူး။ကိုချီရတဲ့သူရဲ့အားနည်းချက်ကိုဖြည့်တွေးပေးပြီးနားလည်ပေးတတ်တာဟာပိုချစ်လာတတ်ကြတာလေးဖြစ်ပါလိမ့်မယ်။ဒုတိယတစ်ချက်ကတော့တယောက်လို့ကိုတယောက်ကူညီတယ်။သူ့တာဝန်ကိုတာဝန်ရဲ့လို့မခွဲခြားပဲညီတူညီမျှအားလုံးကိုကြိုးစားပြီးတူတူပြပြရှင်ရှင်နဲ့လှုပ်ဆောင်တတ်တယ်ရင်တော့ဒါဟာစစ်စစ်ချစ်မှန်တစ်ခုပါပဲ။ဒီရတဲ့ချက်ကတော့တူညီတဲ့စိတ်ကူးစိတ်တမ်းလေးတွေရှိရယ်တကယ်စစ်စားတဲ့သူနှစ်ယောက်မှာအနာဂတ်အတွက်သူတို့ရဲ့စိတ်ကူးလေးတွေဟာတစ်ထက်တည်းကြာနေတတ်ကြပါရယ်နောက်တစ်ချက်ကတော့တယောက်ကိုတယောက်ချီးမြှောက်အားပေးရယ်သူများအတွက်ဘာကြီးပဲဖြစ်နေပါစေကိုယ့်အတွက်ကတော့ကိုချစ်ဟာတော်ပြီးသားအဆင်ပြေပြီးသားလို့ခံစားနေတတ်ကြပါရယ်ကိုချစ်သူကိုအမြဲလေးစားပြီးတန်ဖိုးထားတတ်နေတာကလည်းအချစ်ပါပဲနောက်တစ်ချက်ကတော့ကောင်းစွာနားလည်ပေးတတ်ပြီးအကြံဉာဏ်ကောင်းတွေပေးတတ်တယ်။ကိုယ့်ရဲ့အခက်အခဲတွေပြဿနာတွေကိုတိုင်ပင်လို့ရပြီးတော့အကြံဉာဏ်ကောင်းတွေကိုအချင်းချင်းပေးလို့ရှိတတ်ကြပါရဲ့။နောက်ဆုံးတစ်ချက်ကတော့ကိုချစ်သူထက်ကိုအားတာကိုဦးစားမပေးတဲ့သူမျိုးပါ။ကိုဖြစ်စင်တဲ့စန္ဒာကိုအားတာထက်ကိုချစ်သူကိုပို့ပြီးဦးစားပေးတတ်တာကလည်းထုတ်ပြောစရာမလိုတဲ့စစ်မှန်တဲ့ချစ်ခြင်းမေတ္တာတစ်ခုပါပဲ။ဒီလိုချေးချေးရဘူးသူဒါရီနဲ့အတူအလားပါနဲ့ပတ်သက်တဲ့ကဏ္ဍတွေထူးဆန်းထွေလာအဖျားပြားတွေကိုမယူနိုင်အောင်တက်ဆက်ပေးသွားမှာဖြစ်လို့ဘက်စီတီဗီကိုအမြဲဆောင်ကြည့်အားပေးဖို့မမေ့နဲ့နော်